တရားရောက်ဖို့နီးကပ်လာတာနဲ့အမျှရိုးရာတန်ချက်တွေကိုမျှော်လင့်နေခိုက်မှာတက္ကသိုလ်ပေါင်းစုံကကျောင်းသားသမဂ္ဂတွေစုပေါင်းထားတဲ့ခေါင်းတို့မျိုးဆက်တန်ချက်အဖွဲ့ဟာပြင်ဆင်မှုတွေလုပ်နေပါပြီ။တန်ချက်မုန်းတဲ့ဝန်ကြီးချုပ်ဦးမြင့်ဆွေရဲ့ရန်ကုန်တိုင်းနယ်ကျောင်းသားတွေဘယ်လိုတန်ချက်တွေထိုးကြမှာလဲ။ကျောင်းသားသမဂ္ဂတွေကဆွဲသွင်းတန်ချက်အနေနဲ့တင်ဆက်မှာဖြစ်တယ်လို့အကအလှသဘာဝဟာတနဲ့တန်ချက်မျိုးစားပေါင်းစုံကိုတင်ဆက်မှာဖြစ်ပြီးလက်ရှိအစိုးရရဲ့အမိမောက်မတည့်တဲ့လူရက်ပြည်ပေါ်တယော်ပြီးဖော်ထုတ်ကြမယ်လို့ဆိုပါရယ်။တန်ချက်အတွက်စင်စာတင်ခိုင်းထားလို့စင်စာတင်တော့လေဖျက်ချင်တာဖျက်တော့တာကြောင့်စင်စာမတင်မဲလုံမယ်လို့ဆိုလာသူကတကုံတက္ကသိုလ်ကျောင်းသားတမကကကိုပိုင်ရဲသူပါ။အမှန်တရားအတွက်ရေရေပြောမယ်၊ဂတိပြတ်တာတွေကိုထည့်ပြောမယ်လို့ဆိုပါရယ်။တန်ချက်တော့ကိုဒီအစိုးရအနေနဲ့တိုင်းဒေသကြီးလွှတ်တော်ကိုစင်စာတင်ရပါတယ်။အဲ့ဒီစင်စာတင်ပြီးတော့မှစင်စာကြတဲ့ဟာကိုတန်ချက်ပြန်ထိုးရပါတယ်စင်စာမှာလည်းဖြတ်တောက်ရေးတွေလုပ်ပါတယ်ကျွန်တော်တို့တန်ချက်ဖွဲ့ဝင်နဲ့နှစ်တိုင်းကိုစင်စာလုံးဝမတင်ခဲ့ဘူးကျွန်တော်တို့တန်ချက်တွေကိုလည်းဖြတ်တောက်တာကျွန်တော်မကြိုက်ဘူးအဲ့တော့ကျွန်တော်စင်စာလုံးဝမတင်ဘူးအဲ့တော့ဒီနေ့ကိုလည်းစင်စာလုံးဝမတင်မဲနဲ့ကျွန်တော်တို့ဒီအစိုးရအထမီးမောင်မတည့်တဲ့ဟာတွေကိုပြည်သူတွေသိအောင်ပြောပြသွားမှာပါဒေါင်းတို့မျိုးဆက်ရဲ့သုံးနှစ်မြောက်တန်ချက်မှာတော့ပညာရေးနဲ့ပတ်သက်ပြီးကျောင်းသားလှုပ်ရှားမှုတပိတ်တိုက်ပွဲနဲ့တရားဥပဒေစိုးမိုးမှုကင်းမဲ့နေရာတွေအပြင်ဘူဂျောဆန်နှစ်တရာပြည့်နဲ့ပတ်သက်တဲ့အကြောင်းတွေကိုပြောဆိုမှာဖြစ်တယ်လို့စုလီမျိုးတော်ခမ်းမရှိကစွမ်းအားရှင်ကိစ္စကိုလည်းပြဆက်အဖြစ်ကပြသွားမယ်လို့ဆိုပါရယ်။တန်ကြကအမှုပညာဖျော်ဖြေရေးဖြစ်တယ်လို့နိုင်ငံရေးစီးပွားရေးနဲ့လူမှုရေးတွေကိုပါပြောဆိုနိုင်တာမို့မြမပြည်အတွက်အရေးပါတဲ့အမှုပညာပါလို့ဆိုလာသူကကိုမင်းသူကျော်ပါ။တန်ကြကိုမျိုးဆက်ပြတ်မသွားအောင်လက်ဆက်ငံထိန်းသိမ်းဖို့ကျောင်းသားလူငယ်တွေမှာတာဝန်ရှိဆုံးဖြစ်ပြီးတန်ကြအမှုပညာကိုစမ်းစစ်လေ့လာရင်ရင်ကုန်စရာအကောင်းဆုံးအမှုပညာပါလို့ဆိုပါရယ်တန်ချက်ဟာကျောင်းနိုင်ငံအတွက်အင်တန်အရေးပါတယ်ဟိုအမှုပညာပစ္စည်းတစ်ခုဖြစ်ပါတယ်တန်ချက်ကိုမျိုးဆက်မပြတ်သွားဝိုင်းမျိုးလက်စင်ကမခုံထမ်းဖို့ကကျောင်းသားတွေလူငယ်မှာကျွန်တော်တာဝန်အများကြီးရှိပါတယ်အဲဒါကြောင့်ကျွန်တော်ကျောင်းသားသမဂ္ဂတာကသားတွေကလည်းကျွန်တော်ဒီတာဝန်ဝင်ပြီးတော့ထမ်းကြတာပါတန်ချက်အမှုပညာကိုကျေးပြီးတော့ဟိုလေးလာကြည့်ကြပါခန်းစားကြည့်ကြပါဘောနော်စိတ်ဝင်စားလာမှာပါတန်ချက်အမှုပညာဆိုတာအင်တန်ကိုစိတ်ဝင်စားပြီးတော့အင်တန်ကိုရင်ခုန်စိတ်လှုပ်ရှားဖွယ်ရအောင်တဲ့အမှုပညာပစ္စည်းတမျိုးဟုတ်ကဲ့ဒေါင်းတို့မျိုးဆက်မှာပညာရေးတပိတ်စစ်ကြောင်းနဲ့ပါဝင်ကြတဲ့ကျောင်းသားတွေအများဆုံးပါဝင်ပြီးဒီနှစ်မှာတော့ကျောင်းသားတပိတ်နဲ့အစိုးရရဲ့အကြမ်းဖက်မှုတွေကတန်ချက်ထက်အဓိကပါဝင်ကြမှာပါအစိုးရရဲ့အလွဲတွေကိုပြည်သူတွေကိုတင်ပြတဲ့နေရာမှာစဉ်းစားမလို့အဖူးထင်လို့မတင်တဲ့အပေါ်ဖိအားပေးလာရင်တော့ရင်ဆိုင်မှုအသင့်ပဲလို့ဆိုလာသူကမခန့်ကြည့်ဖြူပါသူတို့လည်းတင်းနေစရာမလိုတော့ဘူးကိုလုံးဆရာရှေ့ကကိုဆက်လုပ်လိုက်တယ်သူတို့ဘက်ကနေပြီးတော့ဒီစင်စာကိစ္စနဲ့လုံးလာမယ်ဒီလိုမျိုးတခုခုဖိအားပေးတာလို့ဒီလိုမျိုးအရေးယူတာလို့ဆိုတော့ရင်ဆိုင်မှုအသင့်ရှိရဲ့ဘာမှတော့စိတ်ပူစရာဘာမှမရှိပါဘူး